တဲ့ကိုပိုင်ချွန်ရဲထဲမှာကားတစ်စီးပေါက်လာဖို့စိတ်ကူးဖူးလားယခုမြင်တွေ့နေရတဲ့ဗီဒီယိုလေးထဲမှာတော့အန်အော့ဖွယ်တဘာဝအမှုပညာကိုမြင်ရမှာပါပထမဆုံးအနေနဲ့ကျွမ်းကျင်အလုပ်သမားလေးဟာပြိုင်ကားရဲ့တတုကိုယ်တွေကိုမြက်ထင်းပြင်ပေါ်မှာတေးချနေရာချပြီးအမြန်ဆုံးတက်ဆင်လိုက်ကြပါတယ်အဲ့ဒီနောက်မှာတော့စိမ့်လက်တဲ့အပင်တွေကိုတတုဖောင်းတယ်မှာတေးချစွာစိုက်ပျိုးပြီးအလွန်ဂယုတစိုက်နဲ့တေးချပုံဖော်ကညက်ယူဖန်တီးလိုက်ကြပါတယ်ဒါကဒီအပင်လေးတွေကိုတတုပေါင်းရဲ့ပုံစံအတိုင်းအတိအကျအကြီးထွားလာစေဖို့ရည်ရွယ်ချက်ရှိနဲ့တေးချစွာပုံဖော်ဖန်တီးယူလိုက်ကြပဲဖြစ်ပါတယ်အချိန်တခုကြာလို့အပင်မဲ့တတုပေါင်းကိုဖယ်ရှားလိုက်တဲ့အခါမှာတော့အစ်စ်နဲ့တူတဲ့အစိမ်းရောင်ပြိုင်ကားတစ်စီးကိုအန်အော့ဖွယ်မြင်တွေ့ရမှာပါရုံးလို့စိတ်ဝင်စားစရာအပိုင်းကိုဆက်လက်ကြည့်ရှုကြရအောင်ကားတစ်စီးရှိလာပြီဆိုတော့ထားသူဖို့ကားကုန်တောင်တစ်ခုလည်းလိုအပ်လာပါပြီအလားတကနီလန်ကိုတုံးကျပြီးကားကုန်တောင်တမနီပေါင်ကြီးကိုခြံဝင်းထဲမှာတေးချနေရာချကအပင်တွေထပ်မံစိုက်ပြိုးလိုက်ပါတယ်အပင်တွေပြည့်လာတဲ့အခါပုံဖော်ပြီးနိုင်ရန်ကပ်မိရိုင်လေးတွေပါတက်ဆင်ပါတယ်ဒီလိုနဲ့အစိမ်းရောင်ကားကတုံတစ်ခုအောင်မင်းစွာထွက်ပေါ်လာခဲ့ပါပြီဒါအပြင်တတုဖောင်းတွေကိုအသုံးပြုပြီးချစ်စရာကြောင်လေးတစ်ကောင်ကိုပါတတုပေါင်အတိုင်းအပင်တွေကြီးထွားတဲ့ထီစောင့်ကပုံဖော်ဖန်တီးနေပါသေးတယ်။နားရွက်နဲ့ခြေဝါးတွေကိုညှက်လိုက်တဲ့အခါအသက်ဝင်နေတဲ့ကြောင်လေးရရှိပါပြီ။ဒီဖန်တီးမှုတွေကိုဘယ်လိုမြင်လဲ like နဲ့ share ပြုလုပ်ပေးခဲ့ပါဦး